နောက်တစ်ခုကျွန်တော်သိထားတာဆိုလို့ရှိရင်ကိုကြီးတိုင်းကနေရင်းနဲ့ပေါ့နော်ကိုကြီးကျမရဲ့အခြေအနေကြောင့်လေဖြတ်သွားတာရှိတယ်။အဲ့ဒီအချိန်မှာဆိုလို့ရှိရင်ရောဒီငါတောက်လျှောက်ကခဲ့တဲ့ဒီအရေးကိုဆက်ပြီးမကနိုင်တော့ဘူးဆိုပြီးတော့ဖြစ်ပေါ်တဲ့စိတ်ခံစားချက်လေးကအဲ့မှာကိုကလေဖြတ်သွားတာပေါ့နော်ပြောရမယ်ကျွန်တော်ကိုကလေဖြတ်တာအဲ့ဒါကိုမအိတ်တာကိုကအိတ်အရင်နေတာကိုကတနေ့ကို9နိုင်အဲ့တော့အိတ်တာအဲ့တော့အဖေကကိုမင်းဘာလို့မေးတာလဲကိုမေးဘူးလေအဖေကလည်းအဲ့ဒါပြင်းစရာကြီးပဲကျွန်တော်မတိလိုက်ရမှာဆိုလို့ကမတိလိုက်လို့ဘာဖြစ်မတိလိုက်လို့ဘာဖြစ်လဲမတိလိုက်နောက်နေ့တိုင်းပြန်ရှာကိုကြီးကအခုကတော့ကိုအဲ့ဒီအချိန်လေးမှာအခုတခြားလှုပ်ရှင်တာလေးမလှုပ်ရဘူးဆိုတော့အဲ့ချင်ကိုကရှော့လိုက်ပြီးတော့အခုလှုပ်ရှင်တဲ့အရာတွေအားလုံးပို့လို့တယ်အကချင်းနေတယ်ဆိုရင်အဲ့အဲ့တုန်းကအခုဗမော်သွားတာဗမော်ပွဲရှိလို့ကိုတက်သွားတင်မော်ကြီးနဲ့ပေါ့တက်သွားအဲ့မှာကိုကနေနေတော့လူဆိုတာလေဟိုလောဘအတ္တကြီးလိုက်မကောင်းအခုကဗမော်ဘွဲကိုသွားကနေအချိန်မှာပြန်ဆင်းရင်ကိုကတန်လင်းချက်ောက်ဘွဲကမှာဩတန်လင်းချက်ောက်ဘရားဘွဲတို့ကြီးကမှာအဲ့မှာကိုကလုံးဝအစ်စ်တွေလုပ်ပြမယ်ဆိုပြီးအတကုံ trainer အဲ့ကိုကိုလည်းအခုအရန်ကြိုးစားအဖွဲသွားကြီးလည်းအရန်မောင်းတာပေါ့ကိုသူများလည်းမခံနိုင်ဘူးအခုအဲ့လိုတညာလုံးကရယ်တနေ့လုံးဟိုကတိုက်တယ်တညာလုံးကတနေ့လုံးအဲ့လိုနေ့လေဆက်နာကြီးအကိုကတိုက်တိုက်တာအဲ့လိုတညာလုံးလည်းကတိုက်အဲ့တော့အကိုအဲ့ချိန်နဲ့ခဏလေးတူတူလေးကွာအဲ့သူအကိုအောင်ကြိုးရယ်ဘယ်ခံနိုင်တော့မလဲအဲ့လိုတွေဖြစ်လာခဲ့အဲ့ရှိမတိုက်ခဲ့မှာလဲဘာလဲရှိခဲ့လဲဆိုတော့ကိုကတညာအခုကိုကစိတ်ရှိုးရယ်ပြတ်ဆက်ပဲကတဲ့အချိန်နှစ်ပါးသောမကတဲ့အချိန်ကြတော့အကိုကကားရိုက်တယ်ကိုဝီလူကျော်လို့မင်းရှိစေပါကိုကကားရိုက်တယ်ကားရိုက်တော့ကိုက၃နာရီခွဲကြလို့ရှိရင်ကိုကအခုကန္နာပြီးပြီအဖေကနှစ်ပါးသောဆက်ကအဲ့ချိန်ကခဏအိတ်တယ်မနေ့9နိုင်မှာကရှူတင်ဝဲတယ်ညနေ9နိုင်ကို6နိုင်ဇက်ရုံပြန်ရောက်ည10နိုင်ပြန်ကနှစ်နှစ်လောက်ကြာသွားတာအဲကြာရကိုအဲ့ဓာတ်ကြီးလဲပါတာပေါ့နော်အဲ့ချိန်မှာကိုကနောက်ဗမော်ပွဲတွေပါဆိုတော့အဲ့လှုပ်လို့ပါကြည့်တော့စွတ်တိုက်ပြီးစွတ်ထရိန်ပါအဲ့တော့ကောင်းကြီးစိုးချင်းကဘလို့တုံတုံလဲဆိုတော့အကိုရုပ်ရှင်လောက်ကလည်းကိုရောက်တယ်ပေါ့နော်ကားရဲ့နေရာကြောင့်ဘာမကောင်းလဲလို့မြင်လို့ရှိရင်အကိုလှုပ်ကြိုးစားတော့လည်းကောင်းပါတယ်ကိုကိုလည်းလူကျူစားအတွက်လည်းအဲတော့ပါတယ်ဒါမှမကောင်းတာပါလေဆိုဟိုတုဆောင်တာမကောင်းအခုမျက်လုံးမှာပေါ့ပါမရှိဘူးအေးမွားတာအောင်အဲ့ဒါဆိုခုမခံနိုင်ဘူးနေကင်းနေရမ်းပူလာဆိုခုမျက်လုံးကမချိန်ပြီးတော့မခံနိုင်တော့ခံနိုင်တော့အာနာဘူးကောင်းတယ်တဲ့တခြားအိုက်တာတွေကအာနာဘူးကောင်းတယ်ဒါရီတာလည်းအာနာဘူးဒါရီတာလည်းအာနာတာပေါ့နော်သူတညာလုံးမအိပ်ရသေးဘူးဆိုတော့အဲ့လိုကိုကတခါကျလို့ရှိရင်ရှူလင်းလင်းမှာသူများရိုက်နေတဲ့အခန်းလေးမှာကော်ပီကိုကိုလေးအိပ်နေတာသူတို့ကအဲ့လိုဂယုနာတက်တာလို့ဟောတနာဘာလဲတနာလုံးပွဲကတာကြီးဒီလိုရိုက်နေတာအဲ့ဒါဘာဖြစ်သွားလဲဆိုတော့အဲ့တော့လူကအလုပ်တွေအများကြီးလုပ်ချင်လာတဲ့အခါကျတော့ဘယ်ဟာမှမင်းမှအဲ့တော့ညကျပွဲပြန်ကလည်းဘာမကောင်းလဲအခုကအေးမောတာပြန်အဲ့တော့တခါကျအလုပ်တွေအများကြီးလုပ်တယ်ဆိုရင်ကိုယ့်ရဲ့ပင်မလုပ်ခုကိုတခြားဒီဇိုင်းမမတ်လုပ်နေခြင်းဟာဇောက်ချလုပ်ကန်ခြင်းလို့အခုခေါ်တာပေါ့နော်အဲ့ဒါကြောင့်မို့အခုနောက်ဆုံးဇက်တပင်ကိုအဲ့လိုဇောက်ချလုပ်ကန်ခြင်းဆိုတဲ့အတိုင်းပဲစောက်ချလုတ်ခိုင်းလိုက်တာအရင်တော့ကိုသချင်းလဲဆိုတယ်ကားလေးရိုက်တယ်ဘွဲလဲကားအဲအဲ့လိုမျိုးတွေပေါ့နောက်တစ်ခုတည်းကိုတသက်မက်လုတ်လိုက်တဲ့ချိန်မှာတော့အခုနာမည်ဟာမြန်မာနိုင်ငံတပင်လောကတမိုင်းမှာတော့တောင်းတနေရာပါဝင်တဲ့လူတယောက်ဖြစ်သွားတာပေါ့နော်အဲဒီအဲထိတ်တန်းမင်းသားရှင်းနဲ့မှာအခုဝင်တာဒါတော့စောက်ချလုတ်ခိုင်းခြင်းရဲ့အောင်မြင်ခြင်းအကျိုးပါပဲအဲ့တော့ပေါ့ကိုလုတ်မဲ့လုတ်ဒီလုတ်ဒီလုတ်ဒီကိုဟုတ်လူငယ်ဆိုတာကတော့ဒါလေးကငါလည်းဝါစာပါလို့ထင်တာဒါလေးကလည်းငါလှုပ်ရှင်တာပဲဟိုကလေးကလည်းလက်မလှုပ်ရှင်ဘူးဆိုတာအကိုအများကြီးဖြစ်ဘူးလေအဲ့ဒါမျိုးတစ်ချိန်လဲဆိုချင်တယ်ကားလေးရိုက်ချင်တယ်အဲ့လိုမော်ဒယ်လှုပ်ချင်တယ်ပွဲလဲကချင်တယ်သူများအောင်မြင်တဲ့ဟာတွေအားလုံးကိုကလိုက်ကြည့်ပြီးတော့အကုန်ရှောက်သူ့လိုပဲရှောက်အောင်မြင်ချင်နေတာတကယ်တော့အဲ့မှာကိုရွေးချယ်တယ်ခုနပြောတာ sing ဆိုတာကအောင်မြင်မှုတန်းဆိုတာကြီးကိုနားလေဝါတဲ့အခြေချတာကိုရဲ့မိသားစုကတိဆောက်ထားတဲ့ဒီလုပ်ငန်းကြီးကကိုကရောက်ဆက်လုပ်ကြတဲ့အချိန်မှာပဲဒီဟန်စာလေးပါပဲဆိုတဲ့ခြင်းကလူတွေရဲ့ပြည်ပြားထဲမှာအဲအကုန်လုံးတနိုင်ငံလုံးကတည်သွားတာပေါ့နော်အဲတော့ကိုကအဲ့ဒီမှာအဲအောင်မြင်ဒီအလုပ်တွေလောဘကြီးတာကောင်းတယ်လို့လူနဲ့မကောင်းတာတွေလည်းအများကြီးရှိတယ်ကျမ်းမာကြီးလည်းထိခိုက်တယ်အဲတော့ခုနကအခုတိုက်ထားတယ်အားကျုံမနဲ့တိုက်ထားတဲ့ဟာတွေလည်းတခုမှမကလိုက်ရအောင်အဲတော့ကိုစူးစမ်းခဲ့တဲ့အားလုံးချီးနှီးဖြစ်သွားတယ်အတိတ်ပဲမရှိဘူးပေါ့နော်ဘာလုပ်မလဲကိုပြောချင်တာအလေလက်ပဲမင်းစမပြီးတာကွာမြတ်စွာဘုရားလည်းပြောခဲ့ဘူးလေအဲ့ဒါလူဟာအသင့်တော်ဆုံးအခြေအနေလေးတစ်ခုမှာရာသလောက်လေးပဲရာသင့်ရတတ်တဲ့လောက်ပဲလုပ်လို့ရတယ်
ဘော်ဒီကစိုက်ဖို့အကူကဆက်လို့သူ့ကိုသွားလှုပ်လိုက်တာအဲ့တော့ကိုနှိရှိလာမြအချာကြီးလေးဝမယ်လို့တည်းလှုပ်လို့မရတော့တာအများကြီးပြတ်သွားအဲ့မှာကိုနကိုကကျင်တဲ့အဲ့လိုဘီဝိုင်းတွေအနေအန်ဂရောင်းတွေအဲ့လိုအများကြီးကကျင်တဲ့ဟာတွေအားလုံးကလည်းမကရတော့ DJ ဘယ်တော့မကရတစ်သလုံးမကရတော့အကူကမလက်တီချောက်တွေမတန်တော့ငွေရတော့လာပြီးတော့အရန်ကိုဟိုလုံနိုင်ခဲ့တဲ့လူကြောက်တော့မလုံနိုင်တော့ဘူးဆိုတော့နည်းရောကောင်းတော့အဲ့ဒါတွေကတက်မှာအကူကဆင်ရင်ကျင်တဲ့အကူကိုခဲလို့ပြီးတော့ကျမရေရိုးလေ glue side လှုပ်လေးကိုလည်းတေချာလေးလှုပ်ခဲ့တယ်ဆိုလို့ရှိရင်ဒီချင်းတော့မရောက်ဘူးပေါ့နော်အဲ့ဒီမှာကိုကြီးခုနဗမော်ပွဲကနေပြီးတော့ဗမော်ပွဲမှာဖြစ်သွားတယ်ဆိုတော့ဒီကြိုက်ခေါက်ပွဲကိုမှီလိုက်တယ်လားကြိုက်ခေါက်ပွဲကိုမှီတယ်အဲ့တော့ကိုကမမင်းကကိကိကြော်စောပေါ့နော်ကိကိကအခွေထွက်တယ်သူ promotion တွေပါလို့တော့အကိုတို့တကယ်ချင်းနေစုံလိုက်သေးတယ်စုံလိုက်ပြီးနောက်တစ်နေ့မင်းနဲ့အကိုနိုးလာနိုးတော့အဲ့ဒါမမက်ရပါပဲအဲ့ဒီမှာပခုတ်ပူမှာလေဘေးတင်သွားတော့အင်ဂျီတို့ပျက်စီးသွားတဲ့အခါကျတော့အကူကအဲ့ဒီကောင်ကပရိုက်တာအလုပ်လဲကိုကလှုပ်တယ်လှုပ်နေတဲ့အချိန်မှာအကူကရင်းနှီးတဲ့မိနာမင်းသမီးတွေဖုန်းဆက်ပြီးအင်ဂျီကြီးအလူခံလူခံပြီးတော့အကူကဘောက်ဘူကိုပို့ဖို့အဲ့တော့အဲ့ဒီကောင်ကအကူဖုန်းဆက်တော့ဟိုထွတ်တော့များပါလှူလဲလူကိကိလာမတည်ဘူးသူ့အင်းသူ့စီကအင်ဂျီသွားယူပါမှာအင်ဂျီအထုတ်လိုက်ကြီးပေါ့နော်သူလူထားတဲ့အင်ဂျီမိုးတော့အင်ဂျီတွေထုတ်ထားပြီးသူလည်းလှူဖို့ဆိုပြီးစောက်ကိုကအဲ့ဒီကိုသွားမှာအဲ့ဒီချိန်မှာကိုကရှည်ချိုးလိုက်နေကင်းမိုင်းနေ့လေ12နာရီတနာရီလောက်ရှိရှည်ချိုးလိုက်တယ်ရှည်ချိုးလိုက်ပြီးတော့ရေချိုးကနေအခုထွက်လာထွက်လာပြီးခေါင်းတုပ်လိုက်ခေါင်းတုပ်လိုက်ပြီးတော့အခုလမ်းလျှောက်လိုက်အဲ့လမ်းလျှောက်တဲ့အချိန်မှာအခုချက်ကပါမလာအောင်အခုကဒီလိုညာဘက်လမ်းပြီးတော့ဘယ်ဘက်ကပါမလာတော့ဘုံဆိုပြီးတော့စောက်စိန်ပေါ်ကိုကပြုတ်ကြအောင်အုံးဆိုအတန်ကျဲကြီးပဲအတန်ကျဲကြီးပဲအိမ်အောက်တော့ဘာဖြစ်တာမသိလေပေါ်တဲ့ကလည်းဒါကြီးဘာဖြစ်တာမသိလို့တက်လာကြအဲ့ကြောင်အခုမူပြီးတော့လဲသွားတယ်ထင်လို့အကုန်လုံးကိုယ့်ကိုအဲ့လိုဂျာရနေပြီးအကုတ်ပြီးတော့အခုနီကိုလိုနာမှာနေတဲ့အဲရှစ်မိုင်တောင်မှနေတဲ့အခုဆေးရုံလေးကိုပို့တော့ဆေးရုံလေးကိုပို့တော့အဲ့ဒီအချိန်ကြီးအခုကသတိရကောင်းသတိလစ်သွားတာဘူးပါဆိုရင်သိကောင်းမှာဘလို့ပြောရမှာအချိန်ကြီးပေါ့နော်သတိရအရန်ကောင်းလို့တော့အခုအဲ့ဒီနေ့ရတယ်ရှာဝင်းတကယ်ပါတကူကြီးတွေဆိုမီတင်ရှိတော့ဘယ်သူမှမရှိနေဘူးအဲ့ဒီအချိန်မှာအလုပ်တင်ဆောင်လေးတယောက်ရှိတယ်။ emergency ရဲမှာအလုပ်တင်ဆောင်လေးတယောက်ရှိတယ်။အကိုကသူစစ်တယ်။စစ်တော့အကိုကသူအကုန်ပြောခိုင်းတာ။အကိုပြောနိုင်တယ်။အော်။သူအကိုစစ်တယ်။နာမည်ကိုခေါ်တယ်။ဗမာနေတယ်။ဖုန်းနံပါတ်ကဘလောက်လဲ။အကိုကမမုတ်နေတယ်ဗလောက်။အကိုငုံကိုပြောနိုင်တယ်။ complete ကိုပြောနိုင်တယ်ကွာ။ဟောသူကလည်းကောင်းတယ်ကွာ။အသူအနေနဲ့ကိုပြန်ကြည့်တော့သူဒါအကိုကအဲ့ဒီအချိန်မှာသတိတွေပါလစ်နေတယ်ဆိုလို့ရှိရင်တော့ဒီအကူစတုတ်ဝင်သွားပြီကွာစတုတ်ဝင်သွားဆိုတော့လေဖြတ်သွားပြီဆိုရင်တော့ तू က Twitch ကြီးပဲ online ပါပေါ့နော်အဲ့တော့ကိုကလည်းကောင်းနေတယ်အကောင်းနီးနီးလူတယောက်ဆိုတော့ तू လည်းဘာလို့မှမတူဖြစ်နေဖြစ်တော့အကူအားနေတယ်ကို तू ထင်သွားတယ်ထင်ပါတယ်ထင်သွားပြီးတော့အဲ့မှာကိုစေးုံတရတက်လိုက်တယ်ပေါ့နော်စေးုံတရတက်တယ်စေးုံတရတက်လိုက်ပြီးတော့နောက်တစ်ရက်အဲ့မှာကိုလမ်းလျှောက်နေတယ်လှုပ်ရှားလို့ရလှုပ်ရှားလို့ရသေးတယ်အဲ့မှာကိုကတိုင်းလှုပ်ရှားလို့ရတယ်ဆိုရင်မှအကူကဘလူးလှုပ်ရှားနေရလဲဆိုတော့သူတို့ drink ချိတ်တဲ့ဒီလိုမတည့်ရက်ကလေးဟို stand လေးလိုဟာလေးတဲ့အဲ့ဒါနေကိုထောက်ပြီးသွားပြီးအဲ့မကိုကကိုထွက်လဲသွားရင်ကိုကကိုအဲ့ဒါနေအဲ့ဒါနေသွားရတယ်ဟိုအခုလူမျိုးတွတ်တော့မသွားတော့နည်းနည်းနည်းလေးဝါလေးဝါပြီးခေါင်းမူးနေတော့အကူကခရင်ပေါ်မှာရှိနေအာတည့်ရက်နောက်တည့်ရက် manager ကိုရအကူကပြန်စင်းကျင်ပြီကွာစေးရောစင်းကျင်တော့ချိန်ပြန်တော့မယ်ဆိုရင်ပြန်အောင်ပြန်သွားပြီးအဲ့တညအကိုအိတ်ပြီးတော့နောင်နေမနေကြအကိုမလှုပ်တော့အဲ့ပါရွက်သွားပါလေရှာတွေပါလေလိတ်သွားတယ်ဆောင်းမျိုးလုံးကလိတ်သွားပြီးတော့လက်ကလည်းအလိုမလှုပ်တော့အကိုအိတ်ရန်ထလို့မရထလို့မရပဲလေအကိုကတချမ်းပဲဟောဒီဘက်တချမ်းနေမှာဒီဘက်ချမ်းကအကောင်အဲ့ဘက်တချမ်းပဲအဲ့တော့အုံနောက်ကညာဘက်ပေါ့နော်အုံနောက်ရဲ့ညာဘက်ဒီခန္ဓာကိုယ်ရဲ့ဘယ်ဘက်ပေါ့ cross ဆိုတော့ cross ဆိုဘယ်ဘက်ထိတာပေါ့ပဲပဲထိွားတာခါကြတော့မလှုပ်တော့မလှုပ်တော့အကိုခရင်ပေါ်မှာကို့ဆေးရည်သွင်းတာပေါ့နော်အဲ့မှာဆရာဦးစောဆိုင်မွန်သာဆိုတာဒီဦးနောက်နောက်အောင်ကျော်ဆောင်ဝင်းပေါ့ကရင်လူမျိုးပါပဲအကွက်ကဘောဆေးရည်မှာဆောင်ဝင်းကွက်ကဘောကိုပြောင်းတင်လိုက်တယ်ကွက်ကဘောဆေးရည်မှာဆောင်ဝင်းစီသွားပြအဲ့ဒါနဲ့ကိုစီဒီစကန်ရိုက်တယ်ဦးနောက်မှာအကိုဦးနောက်လေးမှာအမယူလေးဖြစ်သွားတွေးခဲပြီးတော့အမယူလေးဖြစ်သွားအဲတွေ့ကြော်လေးတချို့ဟာတွေ block ဖြစ်သွားတဲ့ခါကျတော့ခဲလုံးတွေပိတ်သွားပါတော့
စကားစကားနဲ့ဆိုလို့ရှိရင်နော်စိနော်စိအဲ့လိုပိတ်သွားဘူးနော်ပိတ်သွားပြီးတော့အဲမှာလက်ကအလုံးမလုပ်တော့ဘူးအဲ့ဒါကိုသူကသွေးချေးအောင်ဆိုတော့ဆေးတွေအုံးတနည်းကိုနှလုံးလာပေါင်းများစွာအခုတွင်းနှစ်လားလောက်တွင်းတာတွင်းတော့ဒီအကျောကမခံနိုင်တော့သူဒီမှာထိုးလို့မရဒီနောက်ထိုးဒီနောက်ထိုးလို့မရရင်ဒီဘက်တွေထိုးထိုးလို့မရတဲ့အကျောကြီးလိုက်ရှာရင်ထိုးရတော့နော်ထိုးပြီးတော့အဲ့ဒါတော့အဲ့သွေးကျော်သွေးလေးတွေနည်းနည်းအတုံးလေးတွေပြည်လာကြအခုနည်းနည်းပြန်ကောင်းလာပြန်ကောင်းတော့ကိုကဘာဖြစ်လဲဆိုတော့စကားပြောရင်တော့ delay ဖြစ်နေဒီလေးအခုမိကုန်းတစ်ခုမိလိုက်တယ်ဆိုလို့ရှိရင်အခုအဲ့မိကုန်းကိုသိရဒါပေမဲ့ကိုပြန်ပြေဖို့အကြာကြီးပဲပြီးတော့ပြောရင်ပြောနေကိုဘာပြောမှမသိတော့မိသွားပြီးတော့လေဟမ်ဘာလို့ဒါမေးရအဲ့လိုအဲ့လိုဟမ်အဲ့လိုပြန်ပြစ်သွားဟောပြန်မီးအဲ့လိုမျိုးပြန်ပြေတော့ဒါပေမဲ့ကိုသိရတခုကဘာလဲဆိုတော့အဲ့ဒီအချိန်မှာအခုဘာမှမသိတာကိုဝင်းနေမနေဘူးအကုန်လုံးဝင်းနေဝိုင်းကသွားပြီအခုဇက်တမရလူကြီးသွားပြီသူတို့ဘွားရပြန်ကားနိုင်တော့မဟုတ်တော့သွားပြီအဲ့ဒါဆိုအားလုံးကဒီဘက်တော့သွားပြီလစ်သွားပြီကွာအားလုံးကတနာရလူလည်းအများကြီးပျော်တဲ့လူတွေတက်ပေါ်ရင်းပဲအဲ့အဲ့လိုမျိုးပဲနှစ်ခုလုံးလောကကြီးမှာတော့အဲ့လိုမျိုးဖြစ်နေတဲ့အချိန်ပေါ့နော်ကိုကမတည်ကြရအခုအိမ်ကကျတော့အခုရှိမှတရားမမငိုအခုလည်းကိုစိတ်တယ်မှတည်နေတာအောင်ကားနေမကောင်းဘူးပေါ့နော်အဲ့နေပြန်ခဏနေတာနေမကောင်းဘူးပဲထင်တာအဲ့လေဖြစ်နေတယ်အောင်မသိဘူးလေလေလေဖြစ်တာအခုမသိဘူးလှုပ်လို့မရဘူးအခုနေမကောင်းပဲဖြစ်နေတာအဲ့အခုအရင်နေမကောင်းဖြစ်သွားတာပေါ့နော်အခုလှုပ်လို့မရဘူးပေါ့နော်လေဖြစ်သွားပြီဆိုရင်ဟာယူကောမသိဘူးဒီမှာအခုလေဖြစ်သွားကြအောင်မပြောတော့ကိုဦးနှောင်းကအဲ့မှာဦးနှောင်းဆိုတဲ့အရာထိခိုက်သွားပြီဆိုတော့သူကငြင်းရီမမီတော့တဲ့ဘောမဖြစ်ကိုအဲ့တော့မတွင်းတာငါနေမကောင်းဒီချင်းစိုးချင်းမာကြီးတို့မအီလို့ရှိရင်မတော့ကိုသွားပြီအာဖေမတော့ကငါကမယ်နေရကောငါထားလို့လိုက်လို့မရဘူးနော်ဒီညီကောင်းကလည်းရှိရင်မတော့ကသွားကမယ်ဆိုတော့ကိုအဲ့လိုအဲ့လောက်လေးအခုအုံတော့လေးအဲ့လောက်လေးအိတ်ကက်လေးမရက်သွားတယ်အဲ့မှာကိုမပါပဲသူတို့ဝေသွားကြကြတယ်အဲ့အဲ့ပြန်အတူထွက်သွားလေကိုမသိဘူးသူကပြီးခဲ့ပြီဆိုတာရေးတယ်ကိုမသိခဲ့ဘူးအဲ့မှာတချို့ကဝင်ကူညီပါတယ်အဲ့ကိုဇာဟင်းတို့ပါလို့ဟိုကမယ်မင်းသားမရှိလို့သွားကပေးတယ်အဲ့အဲ့ကမိုးဝင်မင်းသားဖြစ်လာတော့အဲ့ဒီမှာကိုကလေပြတ်သွားပြီဆိုတဲ့တင်းကိုဒီကောင်ဘယ်ကောင်မှကြောင်းတဲ့နေဒီကောင်ကြားသွားအဲ့မှာမိပါစုအတွက်ဒီ process ကို run မဲ့လူမရှိတော့ဒီကောင်ပြန်လာပြန်လာပြီအဲ့မှာတခြင်းလာဆိုပြီးပြန်လာကြပြီဒီကောင်မင်းသားလုပ်ရဲကောင်မဟုတ်ဘူးသူကဒီကြောင်းတဲ့နေကြောင်းသားသူကသူကဟိုဖြော်ပြေးလဲဝါသာပေါ့သူကသူက entertainer မလုပ်ချင်ဘူးသူက good listener ဟိုကသူကနားထောင်ချင်တဲ့ကောင်သူများဆိုတော့ပဲဒီကောင်နားထောင်ဒီကောင်ပြိဿပဲလုပ်ချင်တဲ့ကောင်ကနေသူကလူပညာရှင်ကြီးရတယ်သူကလူပညာသမားတယောက်ဖြစ်သွားရောအဲ့သူတွေးထားတာကြီးကတခုသူဖြစ်သွားတယ်ပေါ့အလိုက်ဘွားတွေအားလို့အဲ့နော်အာတင်းမကောင်းတယ်ဟောဒီကားပြတာဝန်ဆောင်ပိုင်းလူကလည်းအဲ့တော့အကူမရှိတော့သူမင်းသားပြန်လာလို့တာလာကပြီးတာပေါ့နော်လာကပြီးတော့အကူကအဲ့ချိန်မှာဘာမသိဘူးအဲ့ချိန်မှာအကူကိုခဝဲချန်ကမျက်မမြင်ချောင်းမှာဒီလိုနော်ထရီမီဆီယမ်မိုင်းတောက်ရှင်သူအမေရိကန်မှာနေဆီယမ်မိုင်းကအဲ့ဆောင်မကြီးစီမှာကိုလိုကလေးကျင်ကသွားလို့ကသူကဒီလေးဖြတ်ထားတဲ့လူတွေကစေးဆိုတော့အခုပဲရတာလေးကျင်ကလို့ကသူကမာဆာရီကကျုံသွားတာလို့ပေါ့ဖြစ်ကုန်ကိုကအဲ့ရတယ်မထတာများလမ်းမလျှောက်တော့အဲ့ချောက်လေးကတိတ်လာတယ်တေးကုန်လို့မာဆာရီကတေးတော့အဲ့ဒါလေးကိုပြန် train မေးဖို့ကလေးကျင်ကလို့ကအဲ့ပါအဲ့ဆရာကအခုလေ့ကျင့်ခန်းတွေသူကလှုပ်ပြီး treatment တွေပြလုပ်ပြီးတာနော်လက်တွေလူမြောက်ချိုင်းနေမြောက်ချိုင်းနေရလို့ကြာနေချိုင်းရလို့ကြာနေဟာအဲ့လိုဆွဲတင်အဲ့ဟို core suffering joy ရှိအဲ့ suffering ကိုလက်နဲ့ဆွဲဟိုမသိရင်ဟိုကတဝန်းချက်မြန်ကင်တော့မဲ့ထားတယ်ကိုကဘာချာဝုန်းသွားလို့သွားအဲ့မှာသူများတဲ့ကိုကအချိန်ကြီးများတယ်လှုပ်ရတာအကသမားဖြစ်နေလို့လေသူများတွေဖြည်းဖြည်းလေးအေးတရားလုံးလုံးကကိုက400လောက်ရတာသူများတဲ့၄စအဲ့လိုကျုံးအဲ့လိုဟိုသူများတရားဆိုဘော400မမိနိုင်တော့အချာအရှိသူများတနိုင်ဆိုဘော400လောက်ရအဲ့လိုတွေဟိုက်ဒီဟာတွေကိုမဆယ်တွေကိုပြတ်တောင်းအောင်လုပ်ပြန်လုပ်လို့အဲ့ဒီမှာဘောလုံးကြီးရှိရတယ်မှာဟိုယောဂတွေမှာကျင့်တဲ့ဘောလီဘောလုံးကြီးအဲ့ဒါကြီးနဲ့တိုက်